MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံစီစဉ်ကကြိုဆိုပါရယ်ဒီကနေ့မြန်မာတက်ဂရိတ်1359ခုနှစ်နေုံလာဇန်9ရက်ခရစ်တက်ဂရိတ်2019ခုနှစ်မေလ30ရက်နေ့အင်္ဂါနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မှရှုစားကြမယ့်သတင်းတွေမှာဆိုတော့မြောက်ပိုင်းခုနှစ်ဖွဲ့ကိုနိုင်ငံတော်နဲ့တက်မတော်ကဦးဆောင်ဖို့လိုတယ်လို့ကချင်အထူးဒေသတဲ့ပြည်သူ့စစ်အဖွဲ့ကပြောကြားခဲ့တဲ့သတင်းကလေးလုံသမားတွေပါပြောက်ဖို့ကာလရှည်15နှစ်စီမံကိန်းချမှတ်ထားတဲ့အကြောင်းပြည်ထောင်ဝန်ကြီးချုပ်ကိုတယောထားတဲ့တခြင်းအွန်လိုင်းမှာလူကြိုက်များနေတဲ့တဲ့င်းစတဲ့တဲ့င်းနေနဲ့အတူအခြားထူးခြားတဲ့ပြည်တွင်းပြည်ပကတဲ့င်းတွေကိုစုစည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်အခုပထမဆုံးအနေနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ကောင်းဆောင်တွေဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်နဲ့ဦးတင်ဦးတို့ကိုလှုပ်ကြံဖို့ကြိုးစားခဲ့တာဟာဒီနေ့နဲ့ဆိုရင်14နှစ်မြောက်ဖြစ်ခဲ့ပြီဖြစ်ပါတယ်။အဲ့ဒီ14နှစ်မြောက်ခန္ဓာကိုစကိုင်းတိုင်းဒပယ်ရင်ကြီးရွာမှာဒီကနေ့မေလ30ရက်နေ့မှာကျင်းပခဲ့ပါတယ်။ဒီခန္ဓာကိုစကိုင်းတိုင်းလူမှုရေးဝန်ကြီးဒေါက်တာစောဝင်းတိုင်းဒေသကြီးလွတ်တော်အမတ်တွေနဲ့ပြည်သူတွေတက်ရောက်ခဲ့ပြီးတည်ဆုံးခဲ့သူတွေအတွက်လွမ်းသူပန်းခွေချတာတွေတန်ဃာတော်တွေကိုစွန့်ကပ်အမျှဝေဒါတွေပြုလုပ်ခဲ့ပါတယ်။2003ခုနှစ်မေလ30ရက်နေ့မှာဒေါအောင်ဆန်းစုကြည်နဲ့ဦးတင်ဦးတို့ပါတီစီအောင်ရဲ့ဆင်လာစင်မှာအကြမ်းဖက်ခံခဲ့ရတာဖြစ်ပြီး NLD နဲ့ဆက်ဆက်သူအနည်းဆုံး80ဦးသေဆုံးခဲ့တာပါဒေါအောင်ဆန်းစုကြည်နဲ့ဦးတင်ဦးတို့ကတော့အကြမ်းဖက်မှုဖြစ်စဉ်ကလွတ်မြောက်ခဲ့ပါတယ်ခင်ဗျာပုံမှန်66ကာကြီမှာပြင်ဆင်တဲ့အချက်လက်တွေပါဝင်နေတဲ့ဆိုတဲ့အကြောင်းကိုပြည်ထောင်စုလွှတ်တော်ကိုတင်ပြသွားဖို့ရှိနေပါတယ်ဒီသတင်းကိုတော့ MCN သတင်းတော့ K2 ကသတင်းပေးပို့ထားပါတယ်ခင်ဗျာဆက်သွယ်ဥပဒေပုံမှန်66ကာကြီမှာပြည်စင်တဲ့အချက်28ချက်ကိုအရက်ဖက်အဖွဲ့အစည်းတွေနဲ့ဥပဒေပညာရှင်တွေပူးပေါင်းကအကြံပြုပေးထားတာပါ။အဲ့ဒီအကြံပြုချက်တွေကိုပြည်အောင်စုလွတ်တော်အပါအဝင်သက်ဆိုင်ဝန်ကြီးဌာနတွေကိုလည်းတင်ပြသွားမှာဖြစ်ပါတယ်။ရန်ကုန်မြို့လင်းလင်းပန်းကျန်းမှာမေလ28ရက်နေ့ကနေ29ရက်နေ့ထိ3ရက်ကြာကျင်းပပြုလုပ်တဲ့စစ်တပ်ဥပဒေပုံမှန်66ကာကြီတရော်တဲ့ကတ်တုံးပြပွဲကိုကတ်တုံးဆရာ22ဦးနဲ့ကတ်တုံးပေါင်း30ကိုပြသခဲ့ပါတယ်။ကျွန်တော်တို့ကော်မတီကတော့ဒီအရက်ဘက်အဖွဲ့ကြီးပေါင်း20နီးပါးလောက်ပါတယ်။နောက်ထပ်လည်းထပ်ပါဖို့ရှိတယ်။ဒါကတော့ကျွန်တော်တို့ဒီဒီဥတွေကနည်းနည်းလေး controversy ဖြစ်တဲ့အတွက်တချို့တွေကတော့လက်တွန်နိုင်လို့ရှိတယ်။ဆိုတော့ဒါမဲ့ကျွန်တော်တို့လုံးဝမယ်ဆိုတဲ့လူတွေကလုံနေကြတာရှိတယ်။အဲ့ဒါပြီးတော့မှသူတို့တွေကိုပြန်ထပြပြီးသူတို့ကိုယ်တိုင်ဒီပေါ်မှာကျွန်တော်ထောက်ခံတာ anti လုပ်တာမျိုးလုပ်တာမျိုးရှိပေါင်းရှိနေတယ်။အဲ့ဒါတစ်ချက်ပြီးတော့မှ28ချက်ဆိုတာကမပြီးပြတ်တည်ဒီတက်လေတိုးနိုင်လို့ဒီတက်လေရော့နိုင်ပါလေဆိုတော့အဲ28ချက်ကိုအခြေခံပြီးတော့ကျွန်တော်ကလွတ်တော်သွားတာမျိုးတွေဒီ28ချက်ကိုအခြေခံပြီးနောက်ထပ် campaign တွေလုပ်တာမျိုးရှိပါလေဒီမိုကရေစီစနစ်ကိုကျင့်သုံးနေချိန်မှာဆက်သွယ်ရေးဥပဒေပုံမှန်66ကကြီးဟာလူတိုင်းရဲ့အခြေခံရပိုင်ခွင့်တွေနဲ့ပြည်သူလူထုရဲ့လွတ်လပ်စွာထုတ်ပေါ်ပြောကြားခွင့်တွေကိုတားဆီးပိတ်ပင်တဲ့ဥပဒေပုံမှန်တစ်ခုဖြစ်နေပါတယ်ဒါပြင်နိုင်ငံတကာမှာလည်းနိုင်ငံကောင်းဆောင်ပိုင်းတွေကိုပြည်သူလူထုအနေနဲ့လွတ်လပ်စွာဝေဖန်ခွင့်ရှိနေတာကြောင့်မြန်မာနိုင်ငံမှာလည်းနိုင်ငံသားတိုင်းရဲ့အခွင့်အရေးတွေကိုအပြည့်အဝပေးဖို့လိုအပ်နေတာပါ။အကယ်၍ကျွန်တော်ကနိုင်ငံကြီးကောင်းဆောင်လူဖြစ်ခဲ့ရင်လည်းကျွန်တော်ရဲ့ဦးဆောင်မှုပေါ်မှာဝေဖန်နေရှုတ်ချတယ်။ဒါပြင်ကျွန်တော်ရုပ်ပြောင်နေလို့ကျွန်တော်အပုတ်ချတာရှိတယ်။ဒါပြည်သူလူထုရဲ့အခွင့်အရေးဖြစ်တယ်။ကျွန်တော်နိုင်ငံတကာမှာဆိုလို့ကျရင်ကျွန်တော်တွေ့ရတယ်အမေရိကန်မှာတက်လာသမျှသမ္မတတိုင်းရဲ့ပုံစံတူရုပ်တွေကိုဆန္ဒပြပွဲမှာအသုံးခံရတယ်။ပြီးရင်အဲ့ဒီပုံစံတူရုပ်တွေကိုမီးရှို့ကြတယ်။ပြီးတော့သမ္မတပုံနေနဲ့သမ္မတဘုရားပဲဖြစ်ဖြစ်သမ္မတကလင်တန်ကလင်တန်လက်ထက်ကလည်းဖြစ်ဖြစ်ဒါပေမဲ့ဒီအိုဘားမားပဲဖြစ်ဖြစ်သူတို့ရဲ့ရုပ်ပုံတွေနဲ့မတော်တရားစာသားတွေနဲ့ညင်ညင်ညံ့ညံ့ပဲဖြစ်ဖြစ်ခိခိခက်ခက်ပဲဖြစ်ဖြစ်ပြောဆိုကြတယ်ဒါကပြည်သူလူထုတွေကသူတို့အခွန်ထမ်းပြီးတော့မှဒီတင်မြှောက်ထားတဲ့သမ္မတတယောက်ကိုသူတို့ဝေဖန်ကြတာရှိပြီရှုတ်ချကြတာရှိပြီဒါသူတို့ရဲ့နိုင်ငံရေးခွင့်ရဖြစ်တယ်ဒါလားလို့ပဲကျွန်တော်နိုင်ငံမှာဆိုရန်စင်စစ်ဖြစ်နေတဲ့အခြေအနေဥပမာတမတော်ကာကွယ်ရေးဦးစီးချုပ်ဆိုကာကွယ်ရေးဦးစီးချုပ်ဆိုလို့ရှိရင်ထိလို့မရဘူးတမတော်ဆိုလို့ရှိရင်လေတံနဲ့တောင်ဝေဖန်လို့မရဘူး။ဒါမျိုးဖြစ်နေတယ်။ဆိုတော့ဒီမိုကရေစီကိုသွားလို့ရှိရင်ဒီလိုလုပ်လို့မရပါဘူး။ကျွန်တော်နိုင်ငံမှာရှိနေတဲ့နိုင်ငံရေးလူမှုရေး institution တွေအဖွဲ့အစည်းတိုင်းကဝေဖန်ခံနိုင်ရမှာဖြစ်တယ်။ဆိုတော့ပြည်သူလူထုရဲ့လွတ်လပ်စွာဝေဖန်ခွင့်ကိုကျွန်တော်တို့ခွင့်ပြုထားရမှာဖြစ်တယ်။ရင်ဆိုးရလက်ထက်က66ကကြီနဲ့တရားစွဲဆိုခံမှုခုနှစ်မှုရှိခဲ့ပြီးပြည်ထောင်ချမှတ်ခံသူ9မှုရှိခဲ့တာပါ။လက်ရှိအစိုးရတက်လက်ထက်မှာတော့တရားစွဲဆိုခံမှုပေါင်း60မှုရှိခဲ့ပြီး2019မေလ24ရက်နေ့ထိပြုစုထားတဲ့ဇင်းတွေရတရားရုံးတင်တရားစွဲမှုပေါင်း68မှုရှိသွားပြီဖြစ်ပါလိမ့်ရှင်မြောက်ပိုင်းခုနှစ်ဖွဲ့ကိုနိုင်ငံတော်နဲ့တက်မတော်ကဥဆောင်မှုလိုအပ်တယ်လို့ကရှင်ပြည်နယ်အထူးဒေသတက်ပြည်သူ့စစ်အဖွဲ့ကောင်းဆောင်စကောက်တန်ရန်ကပြောကြားလိုက်ပါတယ်မေလ29ရက်နေ့ကဒုတိယအကြိမ်ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ27ရာစုပင်လယ်အစည်းအဝေးပြီးမှသတင်းမီဒီယာတွေကိုစကောက်တန်ရန်ကပြောကြားလိုက်တာပါ
ဒီလိုပြောကြရမှာတော့မြောက်ပိုင်းခုနှစ်ဖွဲ့အတွက်နိုင်ငံတော်နဲ့တပ်မတော်ရဲ့ဦးဆောင်မှုမရှိဘဲငြိမ်းချမ်းရေးမဖြစ်နိုင်တာကြောင့်သူတို့တွေကိုအစိုးရနဲ့တပ်မတော်ကအချိန်နဲ့နဲ့နဲ့လာရောက်ဆွေးနွေးခိုင်းစေချင်တယ်လို့လည်းပြောကြားလိုက်ပါတယ်ခင်ဗျာ။လျှက်စစ်တပ်အများများပေးလေမြန်မာရှုံးလေးဖြစ်နေတယ်လို့ရောက်တိုင်းဒေသကြီးလျှက်စစ်အင်ဂျင်နီယာမူကပြောကြားလိုက်ပါတယ်။ဒီသတင်းကိုတော့ MCN ပတိန်တဲ့နောက်ရဲသွေးညီကရိုက်ကူးပေးဖို့ထားပြီးကေဇုံတွေကတင်ဆက်ထားပါတယ်ခင်ဗျာ။အေရီတိုင်းဒေသကြီးအစိုးရရုံအစည်းအဝေးခန်းမှာမြို့နယ်ပေါင်း26မြို့နယ်ကကျေးရွာ54ရွာလျှက်စစ်မီးရရှိရေးအတွက်တိုင်းဒေသကြီးအစိုးရနဲ့ကုမ္ပဏီတွေတွေ့ဆုံခဲ့ပြီးလက်ရှိအချိန်လျှက်စစ်တအားပေးဝေမှုမှာတရုတ်နစ်ကို21ကျပ်နှုန်းနဲ့အစိုးရကအရှုံးပေါ်နေတဲ့အကြောင်းပြောကြားခဲ့တာပါ။အေရီတိုင်းဒေသကြီးလျှက်စစ်နဲ့လမ်းမပို့ဆောင်ဆက်သွယ်ရေးဝန်ကြီးအပါအဝင်မြန်မာနိုင်ငံတွင်းမှာရှိတဲ့ကုမ္ပဏီပေါင်း16ခုကမီးရရှိရေးကဏ္ဍတွေကိုဆွေးနွေးခဲ့ကြပါတယ်။ကျွန်တော်တို့ရဲ့ဒီထရစ်ကဒီတိုင်းတော့ပါလို့မရပါဘူးဒီတိုင်းတော့ကျွန်တော်မဟုတ်ပါဘူးဘယ်လိုမှမပါလို့မရပါဘူးလက်ရှိပုံပဲကျွန်တော်တို့ကဒီညားညားဓာပေးနေညားညားရှုံးနေဖြစ်နေတဲ့အခြေအနေဖြစ်ပါတယ်ဟုတ်ပြီးခဲ့တဲ့တစ်ပတ်ကကျွန်တော်တို့ဝင်ထားတာကအဲဒါလေးကိုကျွန်တော်ဆွေးနွေးတဲ့အခါကျတော့ဟိုဟောပြန်ပြအပြင်ဒီ unit ပေါ်မှာကျွန်တော်20%ဆိုတော့ရှုံးနေပါတယ်အေရီတိုင်းဒေသကြီးအတွင်းမှာလျှက်စစ်တအားအလုံးလောက်ရရှိရေးအတွက်ဖြစ်နိုင်မဲ့စွမ်းအင်အရေးမြစ်တွေကိုအသုံးချဖို့စီစဉ်သွားမှာဖြစ်ပြီးစံချိန်စံချုံပြည့်ပြည့်တအားထုတ်လုပ်ရေးစက်ရုံတွေဆောက်လုပ်သွားမှာပါ။ဒါအပြင်နိုင်ငံတကာမှာအသုံးပြုနေတဲ့ကြောင်မီသေးစက်ရုံတွေမြန်မာနိုင်ငံမှာလည်ပတ်နိုင်မှုပြည်တော်စုအစိုးရအဆင့်မှာဆွေးနွေးခဲ့ကြပြီးမယ်။အကောင့်ထည့်ဖော်နိုင်ဖို့တော့အဆင်မပြေမှုတွေရှိနေသေးတဲ့အကြောင်းကိုတိုင်းဒေသကြီးလျှက်စစ်လမ်းပန်းနဲ့ပို့ဆောင်ဆက်သွယ်ရေးဝန်ကြီးဦးဝင်းထေကဆွေးနွေးပွဲမှာပြောဆိုခဲ့ပါဗျ။တို့တို့စွာတည်တက်လာတဲ့ခါမှာကိုရဲမြင့်သာမှုဒီကထားတဲ့ဖြစ်တဲ့အတွက်ကျွန်တော်ဘာပဲလို့လို့ကျွန်တော်ကိုယ်လေးလေးချပြပါမယ်ချပြပြီးတော့အဲ့မှာဖြစ်တဲ့စုစုပေါင်းစုတွေကိုကျွန်တော်ရှင်းပြပြီးတော့မှလာတယ်ကျွန်တော်တို့စီလံကိန်းကိုဆက်တော့မှာကျွန်တော်တိုင်းမှာလည်းဒီပေါင်းပါတဲ့ department ရှိနေပါပြီကျွန်တော်တို့ပုံကနေလုပ်ရတော့မှာ clean go ဆိုတာလည်းဒီကိုယ့်ရဲ့ကိုယ့်ကို clean ရုပ်ပုံတော့ကိုယ့်ကိုကိုယ့်ကိုတုံးချပြီးတော့ product ဖြစ်လာမယ် emission ဖြစ်လာမယ်အားတွေကိုကျွန်တော်တို့ clean ကြည့်အောင်လုပ်ခဲ့လျှက်စစ်ဓာတ်ကိုကုန်ကျစရိတ်အနည်းဆုံးနဲ့ပေးဝေနိုင်ရည်အတွက်မိုက်ခရိုဂရစ်စနစ်နဲ့အကောင့်ထည့်ဖော်ဆောင်သွားဖို့ရည်ရထားသလိုလျှက်စစ်ထုတ်ယူနိုင်မဲ့နည်းလမ်းတွေနဲ့ပတ်သက်ပြီးအဲ့ဒီအစည်းအဝေးကိုတက်ရောက်လာတဲ့ကုမ္ပဏီတွေဘက်ကလည်းဆွေးနွေးအကြံပြုခဲ့ကြပါတယ်ရှင်။ကလေးလုံသမားတွေပပျောက်ဖို့ကာလာရှိ15နှစ်စီမံကိန်းချမှတ်ပြီးစောင်းရောက်သွားမယ်လို့ NLD အစိုးရကပြောကြားလိုက်ပါတယ်။မေလ29ရက်နေ့ကအမျိုးသားလွတ်တော်အစည်းအဝေးမှာအေရဝတီတိုင်းဒေသကြီးမဲဆန္ဒနဲ့အမတ်ရှိကကိုစလေဒေါ်အီအီပြုံးရဲ့ကလေးလုံသားတွေရှော့ချနိုင်ရေးအသက်မွေးပညာတင်ကြားနိုင်ရေးနဲ့ပတ်သက်တဲ့မေကွန်ကိုဖြည့်ကြားရမှာအလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူအင်အားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းစွေကပြောကြားလိုက်တာပါဒီလိုပြောကြားရမှာတော့အစိုးရအနေနဲ့2018ခုနှစ်ကနေစတင်ပြီး2033ခုနှစ်အထိ15နှစ်တာကလေးလုံသမားဆိုင်ရာအမျိုးသားအဆင့်လုပ်ငန်းစီမံချက်ကိုချမှတ်ပြီးကာလတို့စီမံကိန်းတွေ9နှစ်တကြိမ်ချမှတ်ကဆောင်ရွက်သွားမယ်လို့ပြောကြားခဲ့တာပါဒါအပြင်အစိုးရအနေနဲ့လက်ရှိအခြေအနေမှာလည်းကျွမ်းကျင်မှု၄ကျင့်ရင်တန်တန်းကြောင်းတွေမှာတပ်မွေးဝမ်းကြောင်းပညာရက်တွေကိုတင်ကြားပေးနေတယ်လို့လည်းထည့်သွင်းပြောကြားခဲ့ပါတယ်ခင်ဗျာငြိမ်းချမ်းရေးဆွေးနွေးမှုဟာဈေးရောင်းဈေးဝယ်လုပ်နေတာမဟုတ်ဘူးလို့88မျိုးဆက်ကျောင်းသားခေါင်းဆောင်ဦးမင်းကိုနိုင်ကပြောကြားလိုက်ပါတယ်ဒုတိယအကြိမ်ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ27ရာစုပင်လုံနောက်ဆုံးနေ့အခမ်းအနားမှာမေလ29ရက်နေ့ကသတင်းမီဒီယာတွေနဲ့တွေ့ဆုံစင်မှာအဲ့ဒီလိုပြောကြားခဲ့တာပါဒီလိုပြောကြားရမှာတော့ဈေးရောင်းဈေးဝယ်လုပ်နေတာမျိုးမဟုတ်တာကြောင့်ဘလောက်ဈေးစစ်မှာမို့ဘလောက်ဈေးတင်ထားတာမျိုးတွေမရှိဖို့လိုအပ်ပြီးဖြစ်ရှင်တာတွေကိုတခါပဲပြောတာကောင်းတယ်လို့ဦးမင်းကိုနိုင်ကပြောကြားခဲ့ပါတယ်ခင်ဗျာမန္တလေးမြို့ကြောက်စိန်ဖျားကဈေးတယ်ရိအခွန်ကားတွေချင်းမှုကြောင့်အရှုံးနဲ့ရင်ဆိုင်နေရပါတယ်ဒီသတင်းကိုတော့ MCN မန္တလေးသတင်းတော့ညံလင်းထူးကရိုက်ကူပေးပို့ထားပြီးကြော်တိုးလင်ကတင်ဆက်ထားပါတယ်ခင်ဗျာမန္တလေးမြို့မရပူရာမြို့နယ်မှာရှိတဲ့ကြောက်စိန်ဖျားကဈေးတယ်တွေဟာဆိုင်ကန်းနှက်ကပါဝင်အခွန်ကားကြီးမြင့်မှုတွေကြောင့်အရှုံးတွေနဲ့ရင်ဆိုင်နေရပါတယ်အဲ့ဒီကဈေးတယ်တွေဟာဆိုင်ကန်းကို6လစာအတွက်12သိန်းကနေ18သိန်းထိပေးသွင်းနေရပြီးဖျားဘူးလာရောက်သူတွေကလည်းနှဲပါနေတာကြောင့်နစ်နာမှုမြင့်မားနေတာပါကျမတို့ကြတော့ပို့ပြီးတော့မှကြေးမြင့်နဲ့18သိန်း900ပေးရတယ်ပေါ့ပေးရပြီမဲ့လဲသူတို့ကသူတို့ပြောတဲ့လုံထုံးလုံနည်းအတိုင်းကိုသူတို့ဘာမှကျမတို့လုံမသိဘူးအဲ့ဒါမျိုးသူတို့ကကျမတို့ဈေးသက်တွေကလိုအပ်တဲ့အတိုင်းတာကိုသွားပြောရင်သူတို့ကသူတို့စာချုပ်ထဲမှာပါပြီးသားဆိုတော့စာချုပ်နဲ့ကျမတို့ဈေးသက်ဘို့သားသူတို့ကစာချုပ်နဲ့ကိုင်းတာသူတို့ရဲ့စာချုပ်မှာပြောထားတဲ့ကျမတို့ဈေးသက်တွေကိုလုံပေးပါမယ်ဆိုတော့အခွင့်အရေးကြတယ်သူတို့ဘာမှမပါလာကုမ္ပဏီကတာဝန်ရှိသူတွေဘက်ကတော့
ဖျားဘူးမွေရောက်ခြင်းဟာကားရဲ့နားတဲ့နေရာတွေနဲ့သာတက်ဆိုင်ပြီးဇီယောမကောင်းတာလည်းစီကံမဲ့ဇီယောချသူတွေကြောင့်သာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီဖျားစီတဲ့မှာဈေးဆိုင်ကံပေါင်း400ကျော်ကိုတရရှာစကားကုမ္ပဏီကတည်ထောင်ထားပြီးနှားရဲနေတာပါ။တွန်းလင်းနဲ့ရောင်းနေတာလေ။မပြန်ကြဈေးတွေလေ။ဒါတွေကအင်္ဂလိပ်ကုမ္ပဏီတခုတည်းနဲ့เนาะဟိုဖျားရှားပြို့ထင်းထင်းနိုင်မှုစွာမရှိဘူး။အရင်ကကျွန်တော်တို့ကုမ္ပဏီတခုတည်းနဲ့နော်ဈေးအောင်ကောင်းလို့လာလိုက်ရင်ကျွန်တော်တို့ကုမ္ပဏီပဲလာတယ်။သို့တော်လည်းဒီအရေကိုဖျားရှားရှင်းနေဖို့ဆိုတာကျွန်တော်တို့ကုမ္ပဏီတခုတည်းနဲ့မရပါဘူးခင်ဗျ။เนาะကျွန်တော်တို့ခုနကပြောခဲ့တယ်လို့စီပင်တို့ရဲတို့ကလည်းလာတော့လာတော့နေခဏပဲရ။နော်အဲ့ဒါကိုကျွန်တော်ကတက်တက်မမတ်တက်တက်မမတ်နဲ့ကျွန်တော်လုပ်ဖို့အစီအစဉ်ကတော့ကျွန်တော်အဖွဲ့အစည်းတစ်ခုလည်းနဲ့မရပါဘူးမရတဲ့အတွက်ကျွန်တော်ကတက်ဆိုင်အဖွဲ့အစည်းတွေကိုကျွန်တော်အကူအညီတောင်းပါပါအကူအညီတောင်းပြီးမှပူပေါင်းဆောင်ရွက်ဖို့အစီအစဉ်လည်းရှိပါတယ်ဈေးသူဈေးသားတွေကတော့သူတို့နေနာမှုတွေအတွက်နိုင်ငံတော်သမရအပါဝင်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဝင်ကြီးဌာနအသီးသီးကိုအသံနာစာစာတင်ထားပြီးသူတို့ရဲ့နေနာမှုအတွက်အချိန်တိုင်းတာတစ်ခုအထိအခမဲ့ဈေးအောင်ချခွင့်ရဖို့တောင်းဆိုနေကြပါပြီခင်ဗျာပြည်ထောင်ဝန်ကြီးချုပ်ထရီဆာမေကိုလိညာသူဆိုပြီးတည်ရထားတဲ့အဲ့ဒီတခြင်းဟာအိုင်းချွန်မှာနံပါတ်3ချိတ်ခဲ့ပြီးထိတ်တန်ရေဒီယိုတခြင်းဆယ်ပုံမှာလည်းပါဝင်ခဲ့ပါတယ်အဲ့ဒီတခြင်းကို Caprine SKA ကဖန်တီးထားတာဖြစ်ပါတယ်ဒီတိမ်မှာဆင်းရဲနွဲပါမှုထရီဆာမေရဲ့ Conservative Party ရဲ့ဂတိမတီနောက်ကြောင်းပြန်မှုတွေကိုတည်ရရေးဖွဲ့ထားတာဖြစ်ပါတယ်သူနာပြူတွေငတ်မွနေပြီးစာတင်ကြောင်းတွေကြဆင်းနေတယ်ကျုပ်တို့ရဲ့ဖျို့ဖရဲတိုင်းပြည်ကြီးကိုအတိမတ်မပြုတ်နိုင်ဘူးစသဖြင့်ရေးဖွဲ့ထားပါတယ်ချို့သောရေဒီယိုလိုင်းတွေကတော့ဒီသတင်းကိုထုတ်လွှင့်မှုညှင်းဆုံမှုတွေလည်းရှိနေပါတယ်ဒီသတင်းဟာထိတ်ကလူကြီးတွေစီရောက်သွားနိုင်ပါစေလို့လူမှုကွန်ရက်သုံးဆွဲသူတွေကရေးသားနေကြပါတယ်ခင်ဗျာ MCN တရင်ဌာနကနေဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်နေ့မှာလည်းအခြားထူးခြားတဲ့ပြည်တွင်းပြည်ပကသတင်းတွေကိုစုစည်းတင်ဆက်ပေးမှာပါထုတ်လွှင့်ခဲ့တဲ့ MCN တရင်ဌာနရဲ့နေ့စဉ်ရုပ်သံစီးတင်တွေကို www.mcntv.news နဲ့ Facebook လူမှုကွန်ရက်စာမျက်နှာမှာဆိုရင်တော့ MCN TV News မြင်နေဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ် MCN တရင်ဌာနရဲ့နေ့စဉ်ရုပ်သံစီးတင်တွေကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ကျွန်တော်နေမင်းခါပါခင်ဗျာ